တခါတော့ကအရန်ကြီးကျယ်ခမ်းနားပြီးတော့မှဈေးအကြီးဆုံးဖြစ်တဲ့စားတောက်ဆိုင်တစ်ဆိုင်မှာဝေတာအဖြစ်စပွဲတို့အဖြစ်နဲ့အလုပ်လုပ်နေတဲ့ကောင်မလေးတယောက်ရှိပါတယ်။အဲ့ဒီကောင်မလေးဟာနားလေးတဲ့အတွက်သူ့ရဲ့နားမှာနားကြားကိရိယာတစ်ခုလည်းတက်ထားပါတယ်။ဒါမှသာလျှင်သူ့ရဲ့ customer တွေနဲ့သူဟာစကားပြောနိုင်ပြီးတော့မှ customer တွေပြောတဲ့စကားသံတွေကိုကြားမှဖြစ်ပါတယ်။ဒီရမှာတော့ဒီဆိုင်ကိုလာနေကြသတင်းလင်များဟာလေဒီဆိုင်ကိုညစာစားဖို့လာခဲ့ပါအဲ့ဒီအချိန်မှာဒီနားလေးတဲ့ကောင်မလေးဟာသတင်းလင်များကိုဝန်ဆောင်မှုပေးဖို့သွားခဲ့ပါတယ်။သွားပြီးတော့မှမေးပါတယ်အမဘာမျက်မှားမလဲအရှင်ကျွန်မဘာဝန်ဆောင်မှုတွေပေးရမလဲလို့မေးလိုက်တဲ့အခါမှာသတင်းကတော့အမျိုးသမီးကနေ့ရက်မန်နေဂျာနဲ့ပဲငါစကားပြောချင်တယ်နေ့ရက်မန်နေဂျာကိုအခုခေါ်ပေးပါလို့ပြောလိုက်ပါအဲ့ဒီအချိန်မှာဒီနားလေးနေတဲ့ကောင်မလေးကကျမဘာအမှားလုပ်မိလို့လဲရှင်ကျမဘလုံးဝန်ဆောင်မှုမျိုးတွေပေးရမလဲရှင်လို့မေးတဲ့အခါမှာဒီအမျိုးသမီးဟာမလို့ငါ့ကိုမန်နေဂျာနဲ့ပဲပေးတွေ့ပါငါမန်နေဂျာနဲ့စကားပြောမယ်လို့ပြောလိုက်ပါတယ်အဲ့ဒီအချိန်မှာ तू စဉ်းစားမိတာဟာ तू ဘာအမှားတွေမြန်လုပ်မိလို့လဲဒီဧည့်သည်စိတ်မကြည်မနဲ့မပြောမရှင်ဖြစ်အောင်ဘာတွေမြန်လုပ်မိတလဲဆိုတာကို तू တွေးနေမိပါတယ်အဲ့ဒီအချိန်မှာပဲသူကမန်နေဂျာစီကိုသွားပါတယ်မန်နေဂျာကိုအကျိုးအကြောင်းပြောပြပြီးတော့မှဒီအမျိုးသမီးစီခေါ်လာခဲ့ပါမန်နေဂျာမေးပါလားကျွန်တော်ဗာမြန်အခုညီပေးရမယ်ဘာစိတ်မချေနဲ့တာမြန်ရှိလို့လဲလို့မေးတဲ့အခါမှာအမျိုးသမီးပြန်ပြောတာကငါတို့လင်မယားဟာဒီဆိုင်ကိုဈေးကြီးကြီးပေးပြီးတော့အမြဲတမ်းလာစားတယ်အဲ့ဒီလိုဈေးကြီးကြီးပေးရတဲ့အကြောင်းကလည်းငါတို့ဝန်ဆောင်မှုအကောင်းဆုံးကိုလိုချင်တဲ့အတွက်လာတာဖြစ်တယ်ဒါပေမဲ့မင်းရဲ့ဇွဲတို့ကောင်မလေးဟာနားထဲမှာနှစ်ချက်တက်ပြီးတော့ချင်းသားထောင်နေတာဖြစ်တယ်အဲ့တော့ဒါဟာငါတို့ကိုစော်ကားနေတာဖြစ်တယ်ငါတို့ကိုမလင်းစားတာဖြစ်တယ်အဲ့ဒီတော့မင်းသူ့ကိုအလုတ်ထုတ်ပေးပါလို့ပြောလိုက်ပါတယ်အဲ့ဒီချိန်မှာပဲနားလေးတဲ့ဇပွဲတို့ကောင်မလေးဟာသူအလုံမြန်းပြုတ်တော့မလားနောက်ဘရောမှာလူတွေကလည်းသူ့ကိုဝိုင်းကြည့်နေတာဖြစ်တဲ့တော့ရှက်လဲရှက်အရန်လည်းစိတ်ဖူနေပြီပါအဲ့ဒီချိန်မှာမန်နေဂျာပြန်ပြောတာကခမရအခုလို့တော့ကျွန်တော်ရဲ့ဝန်ထမ်းကိုခမရမပြောသင့်ဘူးဘာလို့လဲဆိုတော့ဒီအမျိုးသမီးလေးဟာနားလေးတယ်ဆိုတာခင်ဗျားသိပြီလားဆိုင်ကိုလည်းအခေါက်ခေါက်အခါကလာပြီးသားပြီးတော့ဒီကောင်မလေးရဲ့ဝန်ဆောင်မှုကိုလည်းခင်ဗျားတခါယူပြီးသားဒါပေမဲ့ခင်ဗျားကအခုဆိုင်ထဲမှာလူတွေပြည့်နေတဲ့အတွက်ခင်ဗျားကိုလူတွေတတိထားမိအောင်ခင်ဗျားကိုလူတွေအထင်ကြီးအောင်ခင်ဗျားဟာဒီကောင်မလေးဟာငကြက်တက်ပြီးတော့တချင်းနားထောင်နေရဆိုတာထားပြီးပြောတာပါအဲ့တော့ခင်ဗျားဒီဆိုင်ထဲကထွက်သွားပါလို့ပြောလိုက်ပါတယ်အဲ့ဒီချိန်မှာအမျိုးသမီးကအရန်စိတ်တူပြီးပြန်တော့တာကငါယောက်ျားဟာရှေ့နေတယောက်ဖြစ်တယ်အဲ့ဒီတော့နင်းကောင်ကတရားဆွဲမယ်တရားဆွဲပြီးတော့ထောင်ထဲကိုထည့်ပြင်မယ်လို့ပြောလိုက်ပါတယ်အဲ့ဒီချိန်မှာသူ့အမျိုးသားထလာပြီးတော့သူ့အမျိုးသမီးကိုမင်းအဲ့လိုပြောနေတာညှက်လိုက်တော့ငါဟာရှေ့နေတယောက်မဟုတ်ဘူးမင်းဟာအရန်ရိုင်းလာပဲလို့ပြောလိုက်တဲ့အချိန်မှာတော့အမျိုးသမီးဟာစိတ်ဆိုးပြီးတော့မှစားသောက်ဆိုင်ထဲကနေပြီးတော့ထွက်သွားခဲ့ပါတယ်အဲ့ဒီချိန်မှာသူ့အမျိုးသားဟာဇပွဲတူကောင်မလေးကိုလည်းတောင်းပန်လိုက်ပါတယ်မန်နေဂျာကိုလည်းတောင်းပန်ပါတယ်ပြီးတော့သူကပြောပြတာကကျွန်တော်တို့လွန်ခဲ့တဲ့တင့်အနှဲငယ်တုန်းကထီပေါက်လိုက်ပါတယ်ထီပေါက်လိုက်တဲ့အတွက်ကျွန်တော်တို့ဟာအခုလိုမျိုးချမ်းချမ်းသာသာဖြစ်နေတာပါထီမပေါက်ခင်တုန်းကဆိုလို့ရှိရင်ကျွန်တော်ဟာစင်းငိုင်တယောက်ဖြစ်ပြီးတော့ကျွန်တော်အမျိုးသမီးဟာဖက်နှက်ဆိုင်တစ်ခုမှာစည်ရည်အနေနဲ့လောက်ရပါတယ်လို့ပြောလိုက်ပါတယ်ပြီးတော့ဒီစပွဲတို့ကောင်မလေးအတွက်ကိုမုံမိုးတွေအများကြီးခြံထားခဲ့ပါတယ်အဲ့ဒီတော့ဒီအကြောင်းအရာတွေကနေပြီးတော့လူငယ်ကိုဘာပြောချင်တာလဲဆိုတော့ကို့မှာချမ်းသာကြွယ်ဝမှုတွေဘလောက်ပင်ရှိနေပါစေကိုယ့်ရဲ့တက်ထားတဲ့ပညာတွေဘလောက်တောင်ရှိနေပါလဲယိုကျိုးတဲ့စိတ်ကိုမွေးဖို့လိုပါတယ်ယိုကျိုးဖို့လိုပါတယ်လူတွေနဲ့ဆက်ဆံတဲ့အခါမှာယိုယိုကျိုးကျိုးဆက်ဆံခြင်းလူတွေအောက်ကနေခြင်းဟာအောင်မြင်မှုအတွက်လည်းနေလန်းတစ်ခုလည်းဖြစ်ပါတယ်နောက်ပြီးတော့ဘယ်တော့မှမမောက်မာဖို့ကိုလည်းပြောချင်ပါတယ်မောက်မာတဲ့အခါမှာကောင်းကျိုးမရနိုင်ပါဘူးကိုယ့်အတွက်ဆူးကျိုးတွေပဲပြန်ရပါလိမ့်မယ်ဒီဗီဒီယိုတွေကနေပြီးတော့လူငယ်အတွက်အကျိုးလက်ဆုပ်တွေအားရလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ကတော့ကိုညာနေအောင်ပါ